ဆရာကြီးမင်းသိန်းခါရဲ့ပြောထုံးဖြစ်အောင်ငက်နက်ခေါင်းအပိုင်း20နောက်ဆုံးအပိုင်းဤစာအုပ်ကိုဖတ်ရှုခွင့်ပြုပါလို့ဆရာကြီးနဲ့သက်ဆိုင်သူများထံမှခွင့်တောင်းလိုက်ပါတယ်ရှင်ကញ្ញင်စီမိတိုင်းကလေးများမိတ်တုံမိတ်တို့ဖြင့်ဖွင့်လင့်ရောင်းချနေသောဓမင်းဆိုင်ကြီးတစ်ဆိုင်ရှိသည်ထိုဓမင်းဆိုင်ကြီးသို့ညနေနေဝင်ဖြိုးပြခြင်းလောက်တွင်ပေါမိုးပါသောခီးရှည်သွားမည်လဲများသည်ရောက်လာကြလေသည်ထိုရောက်လာသောလဲများမှနွားများကိုဖြုတ်ကြသည်အစာရေစာကြွေးရွေးတိုင်း၌ချီလိုက်ကြလေသည်ခီးတယ်များမှမူဓမင်းဆိုင်တွင်သို့ဝင်၍၎င်းတို့၏ပစ္စည်းပစ္စယများကိုချ၏အထုပ်ဘိုးများကိုလဲပေါ်မှတည်ချ၍ဆိုင်တွင်သို့သွင်းကြ၏ပြီးလျှင်နားနေအိတ်ဆက်ရန်နေရာကိုဆိုင်ရှင်ထံမှတောင်းကြလေသည်ဆိုင်ရှင်လည်းခီးတယ်များအတွက်နေရာချထားစီမံပေးရလေ၏ထိုဆိုင်ရှိတွင်စုစုပေါင်းလဲ9စီးခန့်ပင်ရှိနေပြီဖြစ်သည်ထိုခါ၌ခီးတယ်များနှင့်မှတစုံတယောက်သောသူကဆိုင်ရှင်အားဘယ်လိုလဲဆိုင်ရှင်ကြီးမနေ့ပြင်ကမနေ့ခီးထွက်နိုင်ပြီလားဟုမေးလိုက်ရာဆိုင်ရှင်ကဒါကဒီလိုရှိတယ်ဗျဟိုဖွဲ့ကိုမေးရမယ်ဟုပြောလိုက်ရာခီးတယ်ကမေးစရာရှိတယ်မေးပါဗျာဟုပြန်၍ပြောလိုက်စင်လိုက်ပါပင်ဆိုင်တွင်သူအယက်မြင့်မြင့်လူတယောက်ဝင်လာလေသည်ထိုကဆိုင်ရှင်ကထိုအယက်မြင့်မြင့်လူအားဘလို့လဲကိုရင်ကြဟော့ဒီခီးတဲ့ကနက်ဖြန်ကခီးထွက်လို့ရပြီလားလို့မေးနေတယ်ဟုမေးလိုက်ရကိုရင်ကြဟုခေါ်ခံရသည့်အယက်မြင့်မြင့်သူကလဲအစီး20မပြေပဲမပို့နိုင်ဘူးပြီးတော့လဲလဲတွေမှာပါတဲ့ပစ္စည်းတွေကိုကျုပ်တို့ကိုယ်တိုင်စစ်ဆေးရမယ်ရိုးရိုးအိမ်တော်ပရိဘောကနဲ့စားအိုးစားခွက်တွေဆိုရင်တော့လိုက်ပြီးပို့တဲ့နှုံးကတမျိုးပေါ့ဗျာအဖိုးတန်ရန်နာပစ္စည်းတွေပါလေပါမယ်ဆိုရင်တော့ပို့ကကတမျိုးယူမယ်ပြီးခဲ့တဲ့အပတ်ကကျုပ်တို့လိုက်ပို့တဲ့အထက်နန်းတွင်းသူတယောက်ပါလာတာကျုပ်တို့မသိလိုက်ဘူးသူ့မှာကအဖိုးတန်ရန်နာပစ္စည်းတွေတအားကြီးပါလာတာကလားကျုပ်တို့ကသာမသိပေမဲ့လမ်းကတောကြောင်တွေကအဲ့ဒီတရင်ကိုခိုင်ခိုင်မာမာရပြီးသားအဖွဲနှစ်ဖွဲပေါင်းပြီးဝိုင်းတာပြောပါနေတော့ဗျာကံကောင်းလို့သေးမကုန်နဲ့အဲ့ဒါကြောင့်ကျုပ်တို့ဘွဲကမပို့ဘူးမဟုတ်ဘူးပို့မယ်ပစ္စည်းတွေကိုကျုပ်တို့ကိုယ်တိုင်ကြည့်ပြီးတံပိုးဖြတ်ပြီးမှပို့မယ်ကျုပ်တို့ဘွဲကလိုက်ပို့ပါလျက်နဲ့အလူခံရရင်အတိုက်ခံရရင်ကျုပ်တို့ဘွဲကိုငားတဲ့တံပိုးတဲ့သုံးစားပြန်ပြီးပေးရမယ်ဟုပြောလိုက်လေထိုကဆန်ရှင်ကခီးတယ်အားကဲကြားပြီလားခီးတယ်ကြီးဟုပြောလိုက်ရာခီးတယ်ကြီးကလဲအစီး20ပြည့်အောင်စောင့်အောင်မယ်ဆိုတော့လဲကြာကြီးစောင့်အောင်မှာပေါ့ဗျာဟုပြောလိုက်လေသည်အထက်ပါတိုင်းပြောဆိုနေကြသည်ကိုမလန်မကန်တွင်ထမင်းစားနေသောအဖို့တူကကြံဖို့ကဂိုင်းကြကြသည်ရဲ့လားအကြောင်းတကားကြီးကျုပ်တို့လည်းဒီတဲ့ဒီရွယ်ရှိပါပြီခီးသွားတာကိုအဖော်လိုက်တဲ့အလိုမျိုးရှိတယ်ဆိုတာခုမှပဲကြားဘူးတော့တယ်ဟုပြောလိုက်ရကြံဖို့ကဘုရားတကားကြီးအဲ့ဒီဖွဲ့မျိုးကများကြီးဆိုပဲဗျသူ့ဖွဲ့ကိုယ်ဖွဲ့ပြိုင်ဆိုင်တောင်ဖြစ်နေပြီတဲ့ကျုံနှမသားငါကောက်ချိတ်ဆိုတဲ့ကောင်တောင်အိုင်းကလေးပါကလေးအတော်တန်တက်ကျွမ်းနေတော့ရွာထဲကအာကောင်မောင်းတန်ကာလာသားတွေစုပြီးသူ့ကြောင့်ခီးပေါ်ဖွဲတစ်ဖွဲဖွဲပြီးဖော်လိုက်စားနေရဆိုပဲဟုပြန်ပြီးပြောလိုက်လေသေး၏ထိုကအเจ้าတကာဖူကမကြောက်ဘူးလားလေလဲကြားရမှာပေါ့ဗျာသူ့ခင်နဲ့သူကိုဗျအဲ့ဒီလိုဖော်လိုက်တဲ့သူတွေမရှိရင်လည်းမဖြစ်ပေဘူးပြို့လမ်းမှာကတော်မီလောင်တော်ကြောင်လက်ခမောင်းခက်ဆိုတဲ့သူတွေကများကြီးပဲမင်းနှပါပါတော်မူသွားပြီကတည်းကအညာကြီးကနေပြောင်းလာတဲ့သူတွေကအများကြီးပါပဲကလားဘုရားတကအေးခြေဘက်မှာကလည်းကလပ်ဖြူတွေကတော်လေးသားကြနေပြီဆိုတော့ကလပ်ဖြူကျွန်းခံရတာကိုပဲသဘောကျတဲ့လူစုကရှိရတယ်မဟုတ်လားအဲ့ဒီတော့အခြေဘက်ကိုပြောင်းပြီးသားသမီးတွေကိုကလပ်ဖြူစားတင်ခိုင်းပဒင်းကြီးကျောင်းနေပို့ဒါမှလည်းကလပ်ဖြူစားတက်ပြီးကလပ်ဖြူတော့မယ်တင်းကျွဲနိုင်မယ်မဟုတ်လားဗျကျုပ်တို့လူမျိုးတော်ညံ့သွားပြီကျွန်ဖြစ်တာတောင်နောက်ကြနေသေးတဗျာဒီတိုင်းဆိုစောစောဖြစ်ရမှာဟုပြောလိုက်လေထိုကဘုရားတကာဖို့ကဒီမှာအကြောင်းတကားကြီးကျုပ်တို့ခင်ဗျားတို့ကသာအဲ့ဒီမိစ္ဆာလေးကိုကလပ်ဖြူခေါ်တာနော်တချို့ကအဲ့ဒီမိစ္ဆာလေးကိုဘိုးလို့ခေါ်တာဗျသူတို့ထားတဲ့စရောက်ပုံစံကိုတောင်ဗျဘိုးစရောက်တယ်တချို့ကလည်းဘိုးကေတာတဲ့ဗျချို့ကလည်းဘိုးကေတဲ့ဗျနာကလောလာတဗျာဟုပြောလိုက်လေသည်ထိုကအကြောင်းတကားဘူးကတဲ့တောင်ဘူးစားပဲတဲ့အံ့ပါရောဖရားတကားကြီးဒါပေမဲ့လည်းအကြီးကနေညာကိုတက်လာတဲ့သူတွေလည်းရှိသေးတယ်ဗျို့
ကလပ်ဖြူတွေကိုမျက်စိနောက်တဲ့လူတွေပေါ့ဗျာ။အာဘာပဲဖြစ်ဖြစ်ဗျာကလပ်ဖြူကိုတော့ဘိုးလို့မခေါ်နိုင်ပေဘူး။ဘိုးဆိုတာဗလာတရာကလာတာမလားဗျာ။နှင်းနေရရအနဲ့မှာမဟုတ်ပဲဗျာ။ဘိုးငါးပါးအင်းကြီးငါးပါးဆိုတာတွေကဘော်ဒီဘက်ကီယာ38ပါးလေးဟာလေဖရတကာရဲ့။အာဘာပဲဖြစ်ဖြစ်ဘိုးဆိုတဲ့စကားလုံးသုံးရမယ်ဆိုရင်တော့ဗျာ။ပါထက်ချိုင်လုံးကြီးနေတချောင်းငင်ပြီးလာတက်တဲ့ဘိုးတော့မရေနိုင်မပြောနိုင်ဘူးပြို့ဒီကောင်လေးကိုဘာကုန်းနဲ့ပဲဘိုးမယ်ဟုပြောလိုက်လေသည်အမန်စင်စင်ဒီဘောမင်းပါတော်မူပြီးစအထက်ညာဒေသမှအောက်ပြီးအောက်ရွာတို့၎င်းအောက်ပြီးအောက်ရွာမှအထက်ညာဒေသတို့၎င်းခီးသွန်းလာနေကြသောခီးတဲ့တို့အားဓမြတို့သည်လွန်စွာမှနှိမ့်ဆက်ကလူပြုတ်ခဲကြလေသည်သူက၌အထက်ကဖိုးအိုနှူးပြောနေတဲ့ကဲ့သို့ပင်ခီးတယ်များအားဓမြရန်ဘေးမှနေ၍ကာကွယ်ရန်လို့ငါလိုက်ပါပို့ဆောင်ပေးသောအဖွဲ့များအသည်းသည်ပေါ်ပေါက်လာခဲ့လေသည်ဓမြအဖွဲ့အသည်းသည်ပေါ်ပေါက်လာတဲ့ကဲ့သို့ပင်ခီးတယ်ဖော်လိုက်သောအဖွဲ့အသည်းသည်လည်းပေါ်ပေါက်လာခဲ့လေ၏ကြည်ရွာများဆိုရင်စုများကရန်ကကင်းများချ၍တထိတ်ထိတ်တလန်လန်ကြီးလန့်စွာစားတဲ့ကဲ့သို့နေထိုင်ခဲ့ကြရရှာ၏ထိုချိန်ကိုမြမလူမျိုးလူကြီးသူမတို့ကကာလပြတ်ချိန်ဟုတညီတညွတ်တဲ့ခေါ်ခဲကြလေသည်ထိုချိန်၌လူများသည်နှလုံးမသာမယာရှိကြကုန်၏စားတောက်ဆင်းရဲကြကုန်၏အနေတိုင်းဆင်းရဲကြကုန်၏ထို့ကြောင့်ထူဆန်းထွေပြသောယောဂါမျိုးမျိုးတို့သည်ဝင်းရောက်နှိမ့်ဆက်ကြကုန်၏ထိုယောဂါစုယောဂါဇန်းတို့သည်တခါတည်းရန်၌ရွာလုံးကျွတ်တည်ဆုံးကုန်သည့်အထိဖြစ်ခဲ့ရသည်ထိုယောဂါစုယောဂါဇန်းတို့အားထိုခေတ်လူကြီးသူများတို့ကကာလပြတ်ချိန်၌ပေါ်သောအနာဖြစ်သောကြောင့်ကာလနာဟုခေါ်ကြကုန်၏ထိုချိန်ကမြန်မာနိုင်ငံတစ်ခုလုံးအတွက်နေဝင်ချိန်ဟုခေါ်ဆိုရမည့်အချိန်လည်းဖြစ်ပေတော့သည်မုတ်ဆိပ်ဖြူကြီးကကာလပြတ်ချိန်အကြောင်းကိုပြောပြရာခလေးများသည်မျက်စိပေကလက်ဖြင့်နားထောင်နေကြလေ၏ထို့သောနားထောင်နေရာမှငဏီသားကဘိုင်းဘာတန်ငယ်ချင်းတွေးတော့ကြည့်ငနက်ကောင်ကရောတွင်းဝင်ဦးဖိုးလိုင်းစီရောက်သွားပြီနောက်ဘာရီထပ်ဖြစ်သေးလဲဟုမေးလိုက်လေသည်ထိုကောင်မုတ်ဆိပ်ဖြူကြီးကအေးဟုတ်တယ်ငဏီတာမိတာတိတ်မှန်နေကွယ်မိရမှာပေါ့ဟုဆိုကအထုတ်တရားနဲ့လူတို့လူစံကြီးတူချောင်းကို၎င်းမျက်နှာဖုံးစွန်းနဲ့လူတယောက်ချောင်းကို၎င်းဆင့်ရှည်လက်ရှည်ပြောပြလေတော့တည်းတနေ့တနေ့အထက်ညာဒေသမှာအောက်ပြီးအောက်ရွာတို့၎င်းရှမ်းပြည်တောင်ပိုင်းမှာအောက်ပြီးအောက်ရွာတို့၎င်းသွားရောက်ရန်လမ်းဆောင်ဖြစ်သောနေရာမှာထမင်းဆိုင်တဆိုင်တို့လူတူရောက်ရှိလာလေသည်ထိုသူနှင့်အတူနောက်လိုက်နောက်ပါရှစ်ဦးလည်းပါလာလေ၏ထိုသူရောနားလိုက်နောက်ပါရှိဦးပါလွန်စွာလှပသောမကြီးစေရာမြကြီးများကိုစီးလျက်ရောက်ရှိလာကြခြင်းဖြစ်လေသည်ထိုသူသည်ဆိုင်တွင်သို့ဝင်၍ဇွဲဝိုင်းတစ်ခုနောက်ဝင်၍ထိုင်လာလေသည်ထိုသူထိုင်ပြီးမကြမီနိုင်ပင်လူရှိယောက်တို့သည်မလန်းမကန်းဇပွဲများ၌တယောက်စီလူခွဲ၍ထိုင်ကြလေ၏ထိုသူအားဝိုင်းပတ်၍ကာကွယ်ပေးထားသကဲ့သို့ရှိနေသည်ထိုသူနေရာယူပြီးမှကောင်းဆောင်လို့သူက၎င်းအလိုရှိသောစားတောင်များနှင့်ရက်များကိုမှားလေသည်ထိုသူမှာယူပြီးမှသူ၏လူများကမှာကြလေ၏ထို့နောက်ထိုရှိဦးသည်တူနှင့်တူမပတ်သက်တကယ်သို့ပင်နှုတ်မြပဲမဆက်ပဲမိမိတို့ဘာသာမိမိတို့စားတောက်နေကြလေသည်ထိုချင်းရာကိုတတိထားမိသောဆိုင်တွင်မှကြီးတဲ့လူငယ်တူကလေကလူကတော့တော့ကိုရေးပါရာရောက်တဲ့လူပဲသူနေရာယူပြီးတာနဲ့သူ့လူရှိယောက်ကဝိုင်းပတ်ပြီးနေရာယူတယ်အဲ့ဒီလူရှိယောက်ကလည်းသူ့ရဲ့တက်တော်ဆောင်နေဖြစ်မဲ့ထင်တယ်ဟုသူ၏ကြီးပေါ်အားပြောလေ၎င်းခီးတဲ့ကတဖန်ဆက်၍လူကတော့တော့ကိုဟန်များတဲ့ပုံပဲဘာပဲဖြစ်ဖြစ်လေတတိတယောက်ဆိုရင်တော့ဒီနေရာကိုလာဝင်တာပဲချီးကျူးထားပါပြီဟုပြောလေသည်ထိုချိန်၌မှပင်ဆိုင်ရှိသူမြင်းနှစီထက်မှန်ရောက်ရှိလာပြန်၏တစည်းသောမြင်းမှာရှမ်းမျိုးသားတို့ဖြစ်ပြီးအခြားတစည်းသောမြင်းပေါ်တွင်အသက်အရွယ်အတော်တန်ရနေပြီဖြစ်သောမျက်နှာပြူလူကုန်းနှင့်မိမကြီးတို့ပါလာလေသည်၎င်းတို့နူသည်မြင်းနှစီကိုခြိတိုင်း၌ခြိ၍ဆိုင်တွင်သို့ဝင်လာလေသည်ထိုသို့ဝင်လာပြီးနောက်အလဲစပွဲသို့တန်းတန်းမတ်မတ်သွားကြနေရှမ်းမျိုးသားမှမူလိုက်ပါသွားခြင်းမပြုဘဲဆိုင်ရှိရှိခုံနှန်းရှိတစ်ခုပေါ်တွင်ထိုင်၍ဒန်တူကိုခဲနေလေ၏မျက်နှာဖြူမျိုးသမီးသည်လူရှိယောက်နှင့်ရောက်ရှိလာသောတတိကైဖန်ထားသည့်သူအားအင်္ဂလိပ်ဘာသာစကားဖြင့်ပင်နှုတ်ဆက်ပြောဆိုလေသည်ထိုသူကလည်းအင်္ဂလိပ်ဘာသာစကားဖြင့်ပင်ရည်မွန်စွာပြန်လည်ပြောဆို၏ထို့နောက်၎င်း၏အင်ကြီးအိတ်တွင်မှဂရီဘာဖြင့်ထုတ်ထားသောထိုဂရီဘာအိတ်တွင်မှဖိုးရံပရံများတစ်လုံးနီလာတစ်လုံးနှင့်မြတစ်လုံးကိုပြလေသည်ထိုတို့ပြပြီးလင်အောက်ပါအိဋ္ဌပဲရသောမျက်နှာပြူစကားကိုပြောလိုက်လေသည်ဒီပစ္စည်းမျိုးကိုရဖို့မလွယ်တော့ဘူးမစ္စစ်စမစ်ဒီကြောက်သုံးလုံးကနန်းတွင်းသူတူရှိကရတဲ့ကြောက်တွေဟုပြောလိုက်ရာမျက်နှာပြူမိမကြီးက
龙华生源啥子么皮味？江面个偷渡白渡边缘准保险，阿爸这边也多面的皮子个漂亮的。这马焦点路线哪部？这马路线那边是一个县里呢，也按下边买生意，县铺地焦点要拿在保庇就是里面。这马路线那边是一个县路路苗也普通边是这个为 Mr. 面很图标来的。抽卡面很许多抽卡那边卡那拿焦点啥老板的嘛个。如果把带到山上，把空的排骨种来皮闹，就多也鲜面骨，然后看面路也多皮的闹，就多是嘛。啊，面破烂皮是也路，叫嘛嘞？胡表来呀，面那表表的没几个。先表来嘞，慢慢嘞，没啥面很，他被卖。先路面嘛呀，做面骨变皮几只嘛？先面里面面难炸个皮皮，那有阿三干老公给炸皮皮，炸阿三没包。先面的把没先炸，先面的把也不啷么包。阿姑，这马表的皮是个先变太脏，破蛋前蛋内流没，一大锅也没水呢。这马路面的皮素也个，肯定呢起皮更看没味了没呢。这马里呢，先我表阿拉对阿拿的，把皮露来做了先哈。面马掉片的露白，后么就没见面拿呢，是个啥拿来的？土家噶拉边噶拉拿，去罗巴路达叫他妈个。阿拿暂时把我 Mrs. 米耶就抓了，养路亚的皮是做。白皮子么做羊皮嘛呗，卤牛的牛肉我让就挑的羊杂卤面卤，羊杂卤羊羊杂皮来嘛呗，就爱的卤肉的对，就不就啥子啊讲呢，卤的看法么听个没吧不，就讲公的点呗，谁讲讲呢，羊卤羊肉么的面，公讲没，谁婆婆呢喂卤羊肉么的面，公喂没，就讲羊喂的嘛都喂呀，就你呢白卤卤牛是讲嘛卤牛不，就是讲嘞白卤卤牛讲嘛卤猪卤面来不。哎，你罗路有罗咩难样嘞？咩的地势嘞？是咩哈嘞？好好白白嘞嘞嘛，太你嘞！路是呀，咩的包叔叔呢？咩的啦？哎，你路里个，就个拉个一卡，刚刚背他嘞，来没有你呗？好当嘛，太你嘞，刚刚我爱的，是的嘞嘛，太你嘞，刚刚我爱嘞，好当嘛，刚刚我死嘞，就也白白嘛，太你嘞，刚刚我话嘞，就那个太你嘞，刚刚我傻嘞。就闹事的嘛，他你也讲话，我骂的，来外边打嘛，他你也讲话，哎呀的，就也来外边这的嘛，没什么的讲，我提的，哎，你讲你阿龙打打斗打，来打你这这边，都说都是也刚从边家过来，就讲都是也边边丢他啦，哎哟 ，Mrs. Smith， 北京那边是偏表边，就讲公的呗，要啥不要嘛不，不要了呀，免得票被骂的，被别位呀个给开边呐。看那哥哥谁都走来比邻，青岗边的一等城面上没见到李丹平，那岗位有路道边是一个表表里，面上嘞是文沙酸辣汤来的，对面高那口的嘞铁路泥巴片来的砖啊，那铺面装修呢，人那铺面飘到这个面的豆腐轮酸嘛是文沙会干的嘞，就那嘛面上讲，地嘛没啥事，哎边是亚拉比边他巴罗，看面路的这个哎的边是一个。阿杜那些啦，快点来嘛啦！哦，没来呀 ，Mrs. 麦克，阿弟在多么不办呢 ？Mr. 麦克，特别是国家来耶，这马路边个是不着急的，是把那个急的果然继续被送偏嘛吧？别是个是偏的单呢，阿杜罗表皮，别家是点我一个，没被骂了，没不办呢。这马路路苗个，阿龙因为讲工地个新办嘞，比如特别是亚来耶，这马那些都是俺们路绕不。米的嘛，用菜里的，新面筋呢，大约十对吧，最贵么百步所以 ，SF 路标来吧，户标来的滴。面行啊 ，SF 所以，就为这个农业这边个怕嘞，户米来呀 ，Mrs. 米个 ，SF Secret Flag， 就为人路这边家来保险个，这么多没？这么古说话都也好嘛，这个哪有你的户标属于这块大里落的，就讲我面行啊。对嘛 ，Mrs. May， 看呀，股票嘞，给啥股？哎，你说话对的啦。阿罗，嘿嘿，哎，对，比如皮包么嘞？先，都说看大米股吃吃多嘞先。哎，你这边包家人呢？怎么在涨标多呢？说话机呢？看那个，说话机也打的米这个，人家怎么个？因为啥？对，买不了嘞。呼 ，Mrs. May 个表达来的。头脑 Mrs. May 的。那刚呢，跑来拉到山庙大内头，民国是四月出垮大里着的，没在没出垮大边，庙没在米那边，庙很多路子来出垮大里，
To Kajama, Soso Ga, Miahan Jango, Weepan, Biosu Nichado, Kidan Uga, Sella Yuzaga, Bioni Jalidi. To Lens on Timmins and Liga, Idolin, Yichido Kisamia, Sozi, Gangs on Niali, Pipirodi. Chega so Kedo to do Trakwada be Miamajami night. To Sido Chijin, Kida to Yashi Lali. To Kida di Lonswa Jima da Toji Drogo, Jo Night Botalidi. To Tojima, we Toji P. Deja Jimmy Subaga, Lagang Botado Tojima, the Totem Hobe, Tokli Bang Miazago, Subang Tajin Pijango, Driabe Lemi. Sanshinga to the wee job on my Tomiago, Savins as a Jishu Lali. Toka Topanshinga. Magina, hey, Magina. A Tobang de ya didi she there. A Totiaga hoed up Jobo ne Lenny, hey. Eddie Totia and my body see the lame, Dijin Lila. Madijin and Aluye, Alon so de jibe. Dime be le pyop, Lumio lesso. Nga Toti lesso de jiba bega. Don't let on a beyond me go, Louis, Galagamagamuga. Don't out got Diton, Lulama da, Mosey Joe, Ale Edde, B. Piemet da, Nine B. Piemet, Gowny Galem, Yaji Begua. Galab you Piada, Dodo ye, Dochinian Piada, Bobby, so did the wa. Benny ah, Gigi, so below de Gibe. Eddie, so below de Magomaching Ale, I told Yago, Tempo Niang Mave. Gong there so in let go there so. Let the mazzle and let the mazzle. Yashi so let Yashi sup, say ye sup, the aduji sup. The maro sup, go no sup. Nala sup, ye navy. Miss I leve sup, babegua, miss hang up. So you only magabu net it, I'll show did it. Nana melamadi, but how? A sup, the ya tote the yazo, nga begua. To me, Sam and Galway. To me, so he's hogo. Bagan's owner, tezangua. Whoop your lanny. Toga sanshinga, do lumia, hey. Do jag the hina, tamed away. Being be like Baba, the Navarre, say Menansha, Wuna, do I, eh, whoop your lily. Toga told the Ajiga. Hega, me, I'm ya, no, say Menambulu. Naga, told ya, so dia, ba, lumio, pure tire, dane. Nasiga, Menana, mobuga, so nida. Nasiga, dodo, so dabi. Minsailer, so babequa. Dolumu, aloya, sigal, so dabi, good job, tijaro, eh. Time is well, I'm sure of woo. Lumio dwell and hamlet are of woo. Time being a lumio dread, moe busy, look the bot higher, ma drill. Young's up, you gong jabby. Who so ga? Lay out chubby, though, to me, he no go. Main shares, rats, are we? Me, mum, dead, or the gam yago, you so ga. To sign ma, trequa, barley, or the tea. And yama, a jabber, though, she should lia, music the mamma, chayanga, lay down, see the coody, to you, donnily. Down that cool in Nido Yaldo can I dredge of Mok Dango Jajayai. To Dango Jayavi Majami Nai, Ludu, Mizilia, down table nigh Bola Lady. To do the Mena to Kulona, Ether and Chotado, Owego, Soye Tai. Melonia, Loudrina, Bangem Ya Poutadi. To do the Lenanji are Jejian, Lehanti Hempian Piala Lady. To now Mingo, Casson Sangue, Dambo Marcin Lale. Lady E. Bema, Kibo Lila, though, Mizzi the Mamiadi. She's on Len Shido Daga near you like Jalidi. Nana Bonsor to Guru, Mizzi the Madi. Lagano is she do, Sisamian Yavali. To now, to Nana Bonsor near Luga. Camaro was Jamu Mohobu. Hardy, Larry Boma, Balare, Gide Rega. Joke, Logia, Gide go, Shabo Bear, Hoop, your liar. Kibo, where he comes on low to Jaji, so to Ga. Eri ki de go twin or Kamaga jemu mala, who me laya, Nana Bonzo ne luga. Eri lugo twin or joke called Wayale me, who pure laya, Jajiga. Era roma pina mu. Jodo pea, ki there is yang where you be. Bemadi yamaka yaba ze bulu. Ama bani, can we call again of ya? Lepiana down tilo miabu hey, who pure laya. To do the Jaji is a gago, gum yawe masai bear. Let anji bedo me in pin, let ji shuni lady. Leggy to see needle yaw daughter, can I? Ukango the pet chon daughter, mingle to our sissy chili. Beeling the bagos, swap a lily, turn out to Luga. Bello len, Nandrin do. Yominjigo, Jankan dalu, Maya lau, Milaya. To mingle e lega wiggle, Pangan lily. To come mingleiga, Kajarin, then where you lather them young pin. To do e lego, tocha lily. To do got them young lego, lapin, bottle lie. Them young lily, mibian bodu, jadali rodi. To chain nine mammy, Jajiro Luzu, Mizzi the Mamia, the Todu are Mingo's impian wine haja lady. Todu the Mimi, ya Jajiro Luzuga, wine haja, ye sami dole.
Đồng lâu trên lâu ngâm xì bè mình khá lấy ý là cao vệ cổ sâu cải mẹ sâu cải thả lấy. Thu chênh này, mẹ chí bảo tù chả tòa tòa đâm nhau lấy cổ tạch xông đi áo gà là yào cao yu chí xù lại lấy thi. Thu đâm nhau lấy mà cháu xì đâm nhau lấy phía ý. Đâm nhau lấy ý mẹo cháu nì à thay nà rì mẹ ngươi lại hụ. Sau hòa yạy thả tòa xa nàng lấy cổ tùy áo lấy thi. Thu gà đâm nhau là yu cao tòa tù gà. À sâu tùy đề mà đi đâm nhau lấy bà lê. Đâm nhau ngá lấy à sâu bê. Nên nguyên thủ lại bà rè, nên nguyên thủ gà lè. À sâu bè, khi bò lại tà rè kàm rì gà lè sâu tùy bè. Thì đế mà sâu sâu ngà rầm nhận nà phong nà đàm nhà bè hù bèo lại á. Chà tòa tòa đàm nhà ngà lì á, lè đà zì mà xì mì kào tòa tù mà. À sâu tì á, thâu tì á, phô chì phía chào tì á lì rò tì. Thô chè nai mà bè, nhận nà phong sốt đù dù tì. Lè bò mà mình khí á, lè gào yì miên bò tù xuê kè nè bùi tè lại lì tì. Thu tố bùi tì yên, chá chì á đá phiên trọa lại, chá chì gà náu tố sâu tuyên là gà ngà miên phiên trọa yì. Miên xe nôn tà phiên á lâu chá tì tì nì chá tì, tù yà rì, á thâu tì á phô chì gà, lè trùy mà tà miàu phiên thù miên nà phong sơ lù yì, nà tè xì tù lãng yì bào lại á, nà tè nài trẻ đèn mẹ mẹ, sù vẹn tòa lì tì. Thu chàng thù tù tì, miên bò mà lè yì chà là lì rò tì. Thu khá nài chá chì rô lù dù tì, miên bò mà khổng xì yì tòa yào chì xù chà lì. Nhân áp phong sơ lưu dô thì ạ tẹp dạo này bị phía thì. Chà chì lèm nhân áp phong ngô chô lại lì thì. Thu khá thâu tì áp phô chì gà. Hê khuê chì, là gà gàng chì. Ừ mà tòa mẹ đá phong chô chìm nè nè. Ê rì gàng mẹ nà mà. Đá khâu yà bà rè, tì gàng nè mẹ gà ngà sàn thù lù khó rè. Tì gàng tì nà mà tàu chá bò lô nì nà chà yu vè. Mẹ nô bà tì vù là, hù mẹ lại lì. Chà chì gà, áp phô chì sà gà gò nàm thang mẹ nhân áp phong ngô chô mẹ chô lại yà. Nhân áo bò rình trá khâu yá kèn lãng chí xì nì tò lôn xóa chí yá sù tì miên áo chí bò thuè lá lì tì. Thu nào thâu tì á phô chí gà đàm nhá gò yù yuè tùy miá gò tò bìa bì lì mẹ ngà lì lè tù bìa yuè bì lá lì tì. Thu lè lãng chí tì mì rèm nhu tù vìn tò khá nài tù xì gò tè xì xà bì lì rò tì. Thu mẹ ngà lì gò mẹ tì ngà hù sù gà gà lè phù rò tì phàn xì yuè lạ g Màu xe phiêu phô chí yì xa gà xong tà tò khá nà ngà tên sò tò khá lì gà. Bà lù phía rà lè bà, hù mê yì, thù gà màu xe phiêu phô chí gà. À bà lù phía mà lè gà. Xó mê chí phô lạng à, mẹ mà tái bì nhà rì gò tình yì tà bì lò bì. Nè nè yà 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 gà xe chà rè mẹ mà rì xì gò phiàn bì bò lạy tè tù yè tình yì tà rì gà. Tà mẹo rì gà hù sù gà. Màu xe phiêu phô chí gà tái tình yì tà mẹ gò yì bì lì rò tì. Khi mẹ đi, mẫu xe phiêu chí yế bia tỏ tình nghệ đàm nhà gồ chí yuè ưu kháng ngô gấu chá gồ yi. Thu nàng mà khá lê trú gà. Ê yi tình nghệ đà lì gồ, nè nè yé yé xào bì phía yà rà. Tuy tạo chí ngà nè khám là, hù mì là yá. Mô hù gà, à thâu tì yà yu chí gà phía yà rà. À yu chí sò rò yế chín yà yế chít chín yà chè tòa chín yà tòa lù yà rè mô lá gà. Hù, mẫu xe phiêu chí gà xin mẹ lại lì. À thâu tì yà phô chí gà bè dù lè, hù ngà thiên ngà mì là yá ngà nì trú gà. Ú đà lù chí phía mà vô gà. Hụt bió lại lì mẫu xe phiêu chí gà, lòng xóa tà bó chá yu tòa gà, ế hốc đế. Ngà rù yè bò mù chí ưu tà lù gà, thâu tì á yu chí lò bì, tình yì tà rì xà bì phiàng gà rà gà, tà mì mè. Kè lè phiêu rì bè gà, yò mè chí ưu phù lại ngà, tàn bì nhà xì nì gà, khò bì phiêu chú rè tàn chàng gù. Nhà mà bì yè yè gò, xô vè bì phiàng mè xù rà, tà rì tàn tàn nhà tòa rò, kè lè phiêu xù Mẹ mà lùm yô xì vay tà mà rì tà mẹ rì gà lè tà chá bì xì yô mì xà bè tà anh chàng gò mì yà mà gà chà chà rò rà bè. Tà bè mẹ bè yà mì lè gà. Thâu tì à chì gà tì ngì tà rì xà bì phèn nè. Ê tì ngì tà rì gò mẹng vì lạy nè ngà nè khà nò gà lạy bì bông xè lò bìa rè hù. Bìa chà lè tì. Ê mẹng vì lạy nò gò kè lè phù rì à mà bè hù là hù. Nà thì ngà vì yuè mì lì yì. Phè nà bò gà, thái mẹ mẹ ngùi lại gì mà bà bà rà mẹ lù lì, nào đò lè lù bì à rà bò, hù mô xì phù chì gà bèo lì. Thu khá khá lì mẹ gà, ế đi lù lù bì lại đò mẹ ngùi lại nô, tùy tàu chì ngà nè khá nô gà bè lù lù bì, ế nè nè yà yà gù bông xà lại lù bì à lè bà. Chà nò rò mẹ xìm bù, hù bèo chà kông yì. Thu khá mô xì phù chì gà tà bào tà lì, mẹ xì lè nì rò, chè mẹ xì bù, mạo lè mạo nè bì, mẹ đi gông à bò xì đè. Bởi là gì à, hùng sư gà khí mẹ gò mẹ nì gông xì tù khó tòa lì rò tì. Mẹ nì gông tù yào lì, mẹ vang bòi xì tè bìen, lù mẹ lò lò yò yò phì nè tì gò trù yà lì tì. Thò bì, mẹ bì nài chà rà tò sài mẹ nè, mẹ nà mẹ nà mì lù xuyên nò mẹ gò gà trù yà lì. Mẹ nà lò tù gà tàu lè xà xì lì gò chà thà lạ bì nào. Mẹ gò xà lì xò bìa yà mà phì.
ဒရီဇောတရာအကိုကြခမ်းမခင်းကြီးလာမြမပီအိုကွယ်ဟစ်ငိုစရာခါပဲဥတော့ချုပ်တန်းစရာပဲတေးတက်ကိုဆိုလေထို့နောက်တွင်လည်းမင်းသမီးကမြတ်မဟာမုနီဖြာကိုတဲ့နှစ်ပါးတို့မမေ့နိုင်ရွှေပြာသံမိန်တော်မွက်တဲ့ခွန်းနှုတ်ဆက်ပြိုင်ဟူသောကန်ဒီစစ်ခဲရေးသောစာကိုဆိုလေတော့သည်ထို့နောက်လူရှင်တော်ပုပ်ပူကလေးသည်ပြက်လုံးအမျိုးမျိုးကိုထုတ်၏ပြက်လုံးများမှလည်းရင်းရင်းကလေးဖြင့်ထိမိလာလေသည်မိုးဆက်ဖြူခြင်းနှင့်ပါလာသောကလေးများသည်မြေဝိုင်းကကိုစိတ်ဝင်စားစွာကြည့်နေကြ၏ထို့သောကြည့်နေကြစဉ်၌မိုးဆက်ဖြူကြီးကကလေးများနီးတို့ကကမင်းသားအဲ့ဒီလိုကတာကခင်နီယာကြောက်ကြည့်လို့ခေါ်တယ်ရန်သူရဲ့မျက်လုံးနဲ့ဇလုတ်ကိုထိုးဖောက်တဲ့တိုက်ကွက်ကဟူ၎င်းမင်းသားအခုတော့တရောင်ကွေးပြီးနောက်လှည့်လိုက်တာဘလူပန်းဆွဲလို့ခေါ်တယ်ရန်သူရဲ့ရင်ခွင်ကိုတရောင်နဲ့တိုက်လိုက်တဲ့အကွက်ဟူ၍၎င်းမင်းသားအခုတော့ပခုံးလှုပ်လိုက်တာရန်သူနဲ့ကက်နေတဲ့အခါမှာရန်သူညှက်ရိုးချိုးလိုက်တဲ့အကွက်ကဟူ၍၎င်းတကွက်ပြီးတကွက်ရှင်းပြလိုက်တော့ကလေးများကမင်းသားကဘာတူလေဟူမေးလိုက်ဒူကမိုးစိပ်ပြူကြီးကတူးတူးလှုပ်ဆန်းမှာကွအဲ့ဒါသွေးတော်ကြီးငနက်ခေါင်မင်းသမီးကမတ်ငွေလိုင်းလူရှင်တော်လေးကကွတို့တဲ့ခဲလာလာလာသွားကြမယ်ဟူဆိုကပွဲကင်းမှပြန်ခဲ့ကြလေသည်သူရရင်မြမဆိုင်တန်ကိုကြားနေရစေမြမတချင်းတန်ကိုကြားနေရစေငနက်ခေါင်နဲ့မတ်ငွေလိုင်းတို့သည်ကနေစေအစ်စ်အစ်စ်တော်ငနက်ခေါင်နဲ့အစ်စ်အစ်စ်တော်မန်ငွေလိုင်းတို့သည်ပေါ်ပေါက်လာနေကြစေကပြနေကြစေထို့ကြောင့်မြမကာကွယ်၏အတတ်ပညာဖြစ်သောတိုင်းပညာကထိုရာတို့နှင့်အတူမပြောင်းမပြက်ရှင်သန်နေစေစာကျွင်းငနက်ခေါင်အားရွာမှထွက်လာခဲ့စဉ်ကကပ္ပယာကြီးဥပါလီပေးခဲ့သောစာမှနှစ်ဆောင်ဖြစ်ပါသည်တစ်ဆောင်မှာရေငတ်ပြေစေနည်းဖြစ်၍နနက်ခေါင်ထမင်းဆိုင်၌ជីဝင်ဥပါရုံနှင့်တိုက်ပွဲဖြစ်ရာတွင်ဒံယာပြင်းစွာရ၍ဒံယာ၏ရှင်ကြောင့်ဒံယာရအပြင်းဖြားကရေအလွန်ငတ်သည်ဟုဆို၏ထိုချိန်ကဥပါလီရေငတ်ပြေစေးစာရွက်ကိုအသုံးပြုခဲ့ပြီးဖြစ်ကြောင်းဖော်ပြခဲ့ပြီးကျန်တဆောင်မှာငနက်ခေါင်နေဖြင့်တွေးခေါ်ကိုရေငတ်သလိုငတ်လာလျှင်ဖက်ရန်ရေးပေးလိုက်သောစာဖြစ်သည်ထိုစာမှာငနက်ခေါင်၏ကိုယ်၌အစဉ်တစိုက်ပါရှိခဲ့လေသည်တို့ရတွင်မိသည်စာဖြစ်သည်ဟုမိသူမြအတက်မပြောနိုင်ပေတကားစာရေးသူတပ်ပေတက်တာကာမတကားပြောထုံးဖြစ်အောင်ငနက်ခေါင်ရဲ့နောက်ဆုံးပိုင်းကတော့ဒီမှာပဲပြီးဆုံးသွားပါပြီရှင်ကျေးဇူးတင်ပါတယ်ရှင်ကျွန်မတူတာပါ